င်းရင်ထဲမှာကျွန်တော်ဆွဲမယ့် object တွေက scale ကိုက်ပြီနော် scale နဲ့လိုက်ပြီးဆွဲတဲ့အခါ scale ချုံတာရှိမယ် scale ချဲ့တာတွေရှိမယ်နော်ဘာလို့လို့ဆိုတော့ဒီအခုလက်ရှိ scale ဆိုတဲ့ term ပေါ့နော် scale ဆိုတဲ့ term ကသူကဘာလို့ဆိုရင်တကယ် drawing ထဲမှာကျွန်တော်ဆွဲမယ့် object ရဲ့အရွယ်အစားနဲ့တကယ်အဲ့ဒီဟိုကျွန်တော် manufacturer လုပ်မှာပဲဖြစ်ဖြစ် construction လုပ်မှာပဲဖြစ်ဖြစ်အဲ့ဒီပစ္စည်းနဲ့ပတ်သက်တဲ့ object ရဲ့တကယ်အပြင်မှာရှိတဲ့ actual size နဲ့နှစ်ခုကြားမှာရှိတဲ့ဆက်သွယ်ချက်ပေါ့နော်အဲ့ဒါလေးတွေကိုကျွန်တော်တို့ဟိုအခုလက်ရှိ example အနေနဲ့လေးခုပေါ့နော်ကျွန်တော်လေးကိုကျွန်တော် commonly ပေါ့ most commonly use အဲ့တော့ mechanical drawing တွေ create လုပ်မယ်ဆိုလို့ရင်အများသောအပြင်တွေ့ရတဲ့ဟာတွေနော်အဲ့ဒါ full scale ပေါ့ full scale ဆိုတဲ့ဟာကတော့ full လို့ full scale လို့ပြောတဲ့ကြောင့်အပြင်မှာဆွဲမဲ့ object အပြင်မှာကျွန်တော်တို့ manufacturer လုပ်မယ်object เนี่ยตะแกดีအခု drawing เนี่ยมาซွဲမယ် object เนี่ยပုံစံအတူတူပဲပေါ့ဆိုကြပါစို့ကျွန်တော်တို့ဒီအပြင်မှာซွဲတဲ့ဟာကဟိုပါဆိုလို့ရှင်အဲ PC ကတို့တော့ဟိုသွားရှိတယ်ဆိုလို့ရှင်နှစ်လက်မှာရှိတယ်ဆိုလို့ရှင်ကျွန်တော်တို့ drawing เนี่ยมาလဲကျွန်တော်နှစ်လက်မှာအတီးလိုက်ซွဲတာမျိုးပေါ့အဲ this is usually only feasible on smaller object like machine parts เนาะအခုလက်ရှိကျွန်တော် full scale ซွဲတဲ့ပုံစံ machine parts လေးတွေအတွက်ဟိုမှာပိုးလိုဟာမျိုးလေးနက်လိုဟာမျိုးလေးအော် PC အသေးလေးတွေအဲ့လိုမျိုးဟာလေးတွေအတွက်ပဲကျွန်တော် feasible ဆိုတာကအဲ့လိုဟိုဆွဲလို့တကယ်ရနိုင်နေပေါ့ to draw an average size house at full scale အဲ့တော့ဆိုလိုချင်တာကအခုကျွန်တော်တို့ကအခုလက်ရှိ mechanical drawing အကြောင်းပြောနေလို့လေအကယ်လို့သာကျွန်တော်တို့တကယ် full အိမ်တစ်လုံးကိုကျွန်တော်တို့ဆွဲမယ်ဆိုပါဆိုအိမ်တစ်လုံးကိုဆွဲမယ်အပြင်မှာဆောင်းမယ်အိမ်တစ်လုံးကိုကျွန်တော်တို့ဆွဲမယ်ဆိုလို့ချင်ရင်အဲအိမ်တစ်လုံးရဲ့ average size ပဲထားပါတော့ဟိုအတားကြီးဟိုပြန်မြရွယ်စားတစ်ခုပဲကျွန်တော်ဆွဲမယ်ဆိုပါတော့အိမ်အကြီးကြီးတွေမဟုတ်တော့မှာအိမ်နေထဲမှာတွေ့ကြလာတဲ့ရွယ်ပြန်မြရွယ်စား full screen နဲ့ဆွဲမယ်ဆိုရင်ကျွန်တော်တို့ဆိုကြပါတော့136ပြီအဲ136ပြီ88ပြီလောက်ကျယ်တဲ့စားရွက်ကြီးအကြီးကြီးကျွန်တော်တို့မှာလုံမှာပေါ့အဲအဲ့လိုမျိုးကျွန်တော်တို့ကြတော့အဲ 1:1 နဲ့အဆင်မပြေတော့ဒါပေမဲ့အခုလက်ရှိကျွန်တော်တို့ဒီ mechanical parts ဆွဲမယ်ဆိုရင်ခါကြီးကျွန်တော် full scale လို့ပြောရင်နားလဲရမှာက 1:1 1ရှိက1ကပါ1လို့ဆိုလို့ရှိရင် drawing ထဲမှာရှိမဲ့ object ကပါစဉ် 1နောက်တကူကကြတော့တကယ်အပြင်မှာရှိမဲ့ object က1နောက်သူကတကယ် actual size of the object after it is manufactured တကယ် real world မှာကျွန်တော် manufacture လုပ်မယ်အာ1ဒီလိုလဲရည်တယ် 1:1 လဲရည်တယ်ဒါပေမဲ့ 1:1 လဲရည်တယ်များသောအားဖြင့်တော့ကျွန်တော် 1 ကျွန်တော်ဒီမှာ column လေးနဲ့ပြတာ 1:1 ဆိုလိုချင်တာ 1:1 ဒီကောင်းဒီတကယ် full scale ကိုဖော်ပြတဲ့အခါကျရင်ကျွန်တော် drawing နေမှာကြာလို့ရှိရင်ဟောဒီပုံစံလေးနဲ့များသောအားဖြင့်တွေ့ရလိမ့်မယ် now half scale ဆိုတာတော့ drawing ထဲမှာဒီရှိဆွဲမယ်ကျွန်တော်တို့ object ရဲ့ size ဒီအပြင်မှာဆွဲမယ် object ရဲ့တဝက်ရှိတယ်ပေါ့။အော်အဲ့လိုမျိုး scale လေးကိုကျွန်တော်ဆွဲတယ်။အဲအဲ့ဒီမှာအကျွန်တော်တို့ဆွဲရေးတဲ့အခါကြာလို့ချင်း 1:2 ဒီလိုပုံစံလေးနဲ့ရေးတာတော့ပုံများတယ်နော်။အပြောအဲ့တော့တကယ် drawing ထဲမှာဆွဲမယ်ဒီဟွာဒီအဆွဲလိုက်တဲ့ဥမာဆိုလို့ဆိုကြပါဆိုကျွန်တော်တို့1 cm ဆွဲမယ်ဆိုရင်တကယ်အပြင်မှာကြာလို့ချင်း2 cm ရှိပါဦး။ဒီဟာနော်အဲ့ဒီ scale လေးကိုကျွန်တော်တို့တည်ထားပါမယ်နော်။ဒီ quarter scale ရှိမယ် quarter scale ဆိုတော့1:4ပေါ့ကျွန်တော်တို့မြန်မာစကားမှာတော့တက်မှတ်ပေါ့နော်တက်မှတ်သူကကြတော့ဥမာတစ်ချက်ကတက်မှတ်ဆိုလို့ရှင်ပါဆိုရင်၄ပုံပုံရင်တစ်ပုံပေါ့အဲ့ဒါကဒီ drawing ထဲမှာဆွဲမယ် object ကတရားဒီအပြင်မှာကြာလို့ရှင်၄စာရှိတယ်ပေါ့ manufacturer လုံးမဲ့တော့ PC ရဲ့၄စာရှိတယ်နောက်များသောအားဖြင့်တော့ 1:4 လို့ရည်လို့ရတယ်အပြင်မှာအခု 1mm ရှိတယ်ဆိုရင်တကယ်အပြင်ကြာရင် 4mm ရှိမယ်ဒီထဲမှာ drawing ထဲမှာတပေရှိတယ်ဆိုလို့ရှင်တကယ်အပြင်ကြာလို့ရှင်ကျွန်တော်တို့၄ပြီရှိတယ်။နောက်အဲ့လိုမျိုး1:4တို့ပြီးမယ်။နောက် double scale ဆိုတာကျွန်တော်ပြောင်းပြန်ဖြစ်သွားပြီ။တကယ်အပြင်မှာကျွန်တော်တို့ကအဲ့ဒါကျွန်တော် very micro thing mechanical တို့ electrical ဒီဟွာလေးတွေ semiconductor လေးတွေအကြောင်းတော့ဆွဲတဲ့ဟာမျိုးလေးじゃတကယ်အပြင်မှာရှိတဲ့ဟာတဲ့သူကဘာဖြစ်လို့ဆိုရင်တော့တကယ်အပြင်က PC တက်ကိုသူကဘာလို့ဆိုရင် drawing ထဲမှာနှက်စပို့ပြီးဆွဲတာအဲ့လိုအခြေအနေမျိုးကြာရင်ကျတော့ကျွန်တော် 2:1 ဆိုပြီးကျွန်တော်ပြီးပြီနော်2ကကျတော့ drawing ထဲက object ဒီအပြင်ကရှိတဲ့ object တဲ့ဘယ်လောက်ရှိလို့ရှင်နှက်စပို့ပြီးရောကြီးရေပေါ့နော်အဲ့ဒါဒီအဓိကအများသောအပြင်3လားရှိတယ် full scale half scale quarter scale နဲ့ double scale လေးနော်အဲ့ဒါလေးတွေကိုအခြေခံနေနဲ့တည်တာဒါပေမဲ့တကယ် project လုံးကျတော့1:8 to 1:60 နော်အဲ့ဒါလေးတွေလိုက်တွေ့လာမှာပါနော်အဲ့ဒီ scale ကတော့ကိုလုပ်တဲ့ project ပေါ်မူတည်ပြီးရော scale လေးတွေကိုကျွန်တော်တို့မျိုးစုံနဲ့ဆွဲရမှာပေါ့နော်ဟုတ်ပြီ